မင်္ဂလာပါဗျကျွန်တော်ဒီနေ့မှာတော့မိတ်ဆွေတို့အတွက်ခွန်အားဖြစ်စေမယ့်ဆရာပိုးဆုံးကျူရဲ့ဆောင်းပါးလေးတစ်ပုဒ်ကိုပြောပြတင်ဆက်ပေးတော့မှာဖြစ်ပါတယ်။ Channel အသစ်လေးဖြစ်တာကြောင့်ကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ပြီးအားပေးတော့ပါအောင်ခင်ဗျ။ဖြူဖြူထွေးနဲ့ဂျက်မားတို့ရဲ့ဘဝသင်ခန်းစာဖြူဖြူထွေးဟာခုဆိုရင်အတော်ကိုလူသိများရေပန်းစားတဲ့ဆယ်လီတယောက်ဖြစ်နေပါပြီ။လူတွေကိုဟာရရရှင်စေးတိုက်ကြွေးရင်းနဲ့လုပ်ငန်းရှင်တွေကိုလည်းသူတို့ရဲ့ကုန်ပစ္စည်းတွေဝန်ဆောင်မှုတွေကိုလက်မလဲအောင်ကြော်ညာပေးနေရပါပြီ။ဂျက်မားကတော့လူတိုင်းဒီပါတိပိသားအလီဘာဘာရဲ့မဟာတထေးကြီးပါ။သူတို့နှစ်ယောက်ဘလို့ဆက်ဆက်လဲဆိုတော့ဘလို့မှမဆက်ဆက်ပါဘူး။ဒါပေမဲ့ဘဝသင်ခန်းစာတစ်ခုကတော့တွားတူနေပါတယ်။ဟိုတနေ့ကညီမငယ်လေးဖြူဖြူထွေးရဲ့အင်တာဗျူးတိုလေးတစ်ခုကြည့်လိုက်ရပါတယ်။သူမဟာတည်ထောက်လုပ်ခဲ့ဖူးတဲ့အကြောင်းနုပညာရှင်တွေကိုအင်တာလိုက်ဗျူးခဲ့ဖူးတဲ့အကြောင်းပါ။ဒီလိုအင်တာဗျူးလုပ်ပြီးနောက်တစ်နေ့မှာအလုပ်ထုတ်ခံလိုက်ရပါလေရောတဲ့။ဘာလို့အထုတ်ခံရလဲဆိုတော့အင်တာဗျူးတွေမှာအတန်မပါလာလို့ပါတဲ့အတန်သွင်းဖို့မိုက်ခလုတ်ကိုဖွင့်ဖို့မေ့ခဲ့တယ်ထင်ပါရဲ့ခုချိန်မှာရေရေမမောအပေါ်ပါပါလေးပြန်ပြောပြသွားနိုင်ပေမဲ့အဲ့ဒီလိုအလုတ်ထုတ်ခံရတဲ့အချိန်မှာတော့ပြောနိုင်မယ်မထင်ပါဘူးဝမ်းနဲ့ရမှာပါအတုံးမကြတဲ့ငါပါလားဆိုပြီးကိုအပြစ်တင်စိတ်ဝမ်းနဲ့အငယ်စိတ်တွေရှိကောင်းရှိခဲ့မှာပါကျမလည်းဒီလိုပါပဲ KFC ကြက်ကြော်ဆိုင်မှာအလုတ်လုပ်ဖို့အလုတ်လာလျှောက်တဲ့လူ24ယောက်ထဲမှာကြက်ကြော်ဆိုင်က23ယောက်ကိုရွေးချယ်အလုတ်ခန့်ခဲ့ပါတဲ့အလုံးမရတဲ့တယောက်ကတော့ဇက်လိုက်ကြီးဂျက်မားပါပဲအဲ့ဒီချိန်မှာသူဘလို့ခံစားရမလဲတွေးတာကြည့်ပါတော့ခင်ဗျာခုချိန်မှာဖြူဖြူထွေးကတည်င်းထောက်မလို့ရလဲကိစ္စမရှိတော့ပါဘူးတည်င်းထောက်တွေသူ့နောက်တကောက်ကောက်လိုက်နေကြရပြီဂျက်မားကရောဟုတ်ကဲ့သူ့ဝယ်ချင်ရင်တကဘာလုံးက KFC ကွန်ရက်ကြီးတစ်ခုလုံးကိုဝယ်ပစ်လိုက်ဖို့လိုအပ်တဲ့ငွေထက်8ဆကျော်လောက်ကိုချမ်းသာနေပါပြီလက်ရှိမှာတရုတ်ပြည်ရဲ့ KFC ကုမ္ပဏီတစိုက်တစ်ပိုင်းကိုလည်းပိုင်ဆိုင်ထားပါတယ်သင်ခန်းစာတွေကတော့ယူတိုက်ရင်အများကြီးပါလူတိုင်းရှုံးနိမ့်မှုနဲ့မကင်းကြပါဘူးရှုံးနိမ့်မှုနဲ့ကြုံတဲ့အခါဘဝကြီးတစ်ခုလုံးကိုလက်လျှော့အရှုံးပေးလိုက်တာမျိုးမဖြစ်သင့်ပါဘူးရှေ့ဆက်ပြီးစူးစမ်းဖို့အခွင့်အလမ်းတွေအများကြီးထပ်တွေ့အောင်ပါဘာကြောင့်အရှုံးနဲ့ကြုံတွေ့ရလဲသုံးသပ်ပါကိုယ့်ရဲ့အားနည်းချက်တွေကြောင့်ရှုံးနိမ့်ခဲ့ရတာဆိုရင်လည်းနောက်ဆိုဒီလိုမျိုးဖြစ်ရအောင်ကိုတိုးတက်ပြောင်းလဲပြစ်နိုင်ဖို့စူးစမ်းရမှာပါကိုယ့်ရဲ့အားသာချက်တွေကိုအသုံးချပြီးစူးစမ်းပါရှုံးနိမ့်မှုဆိုတာယာယီပါဆက်စူးစမ်းရင်ကိုရောက်ချင်တဲ့ရီမန်းချက်ပန်းတိုင်းကိုတနည်းမဟုတ်တနည်းနဲ့ရောက်နိုင်ပါတယ်အရေးကြီးတာကအားမလျှော့ပဲဆက်စူးစမ်းနေဖို့ပါပဲဂျက်မားကိုဖြူဖြူထွေးနဲ့နိုင်ရကောင်းလားဆိုပြီးဝေဖန်တဲ့အတန်တွေအတွက်ရှင်းလင်းချက်လေးထုတ်ပြစီဂျက်မားလဲဂျက်မားလျောက်ဖြူဖြူထွေးလဲဖြူဖြူထွေးလျောက်ဘေးရင်ကအမကြီးလဲအမကြီးလျောက်အလွာအတီးတီးလူမျိုးထွေထွေမှာရှုံးနိမ့်မှုတွေကြုံတွေ့ရတာချင်းတူနေတတ်ကြပါတယ်လဲကြရင်ပြန်ထပါလို့စိတ်ဓာတ်ခွန်အားပေးလို့တဲ့ရည်ရွယ်ချက်ပါခင်ဗျာဥပမာပဲပြုတ်နဲ့နံပြားကောင်းချောင်းရေးတဲ့အခါဘို့ချုပ်ကလည်းပဲပြုတ်နဲ့နံပြားကိုကြိုက်ချောင်းဘေးအိမ်ကကိုမူသူလည်းကြိုက်ချောင်းရေးလိုက်တယ်ဆိုရင်ဆိုလိုရင်းကဘို့ချုပ်ကိုကိုမူသူနဲ့နိုင်တာမျိုးမဟုတ်ပဲပဲပြုတ်နံပြားကိုအလွာအတီးတီးကကြိုက်ကြချောင်းကိုသာဆိုလိုရင်းဖြစ်ချောင်းရှင်းပြပြစီခင်ဗျာအားလုံးကိုစိတ်နှဖျားကျမ်းမာချမ်းသာကြပါစေခင်ဗျာလေးစားစွာဖြင့်ဟိုဆုံးကျူးအခုလိုဗီဒီယိုတွေကိုကြိုက်နေတတ်တယ်ဆိုရင်ကျွန်တော်တို့ရဲ့ channel အသစ်လေးကို subscribe လုပ်ပြီးအားပေးတော့ပါအောင်ခင်ဗျာနောက်ဗီဒီယိုမှာပြန်တွေ့ကြပါစို့ခင်ဗျာ